the conflicts can happen back at any time. These kind of changes can only take တီအမျိုးသားစည်းအုပ်ခေအန်ယူနဲ့မြန်မာအစိုးရတို့ကြာပြုလုပ်နေတဲ့ငြိမ်းချမ်းရေးဆိုင်ရာလုပ်ငန်းစဉ်တွေနဲ့ပတ်သက်တဲ့နိုင်ငံတကာကေအမျိုးသားကွန်ဖရင့်ကိုကေအပီနဲ့ဖပုံခိုင်မှာ၄ရက်ကြာပြုလုပ်ခဲ့ပြီးကွန်ဖရင့်အပြီးမှာတော့အဲ့ဒီကွန်ဖရင့်နဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုမတ်လ၅ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့နိုင်ငံခြားသတင်းတော်များကလပ်မှာပြုလုပ်ခဲ့ပါတယ်။ Is in the center of the room. Please try to ask a question and not.ဒီတည်ဆာရှင်းလင်းပွဲမှာနိုင်ငံတကာကီရင်မျိုးသားကွန်ဖရင့်ရဲ့ပြောရေးဆိုခွင့်ရှိသူတွေဖြစ်တဲ့နန်ဇိုရာဖန်၊နော်ကညောဖော့နဲ့ဆော့ကဲနဲ့မိုးတို့ကနိုင်ငံတကာသတင်းဌာနသတင်းတောက်တွေရဲ့မေးမြန်းမှုတွေကိုဖြေကြားသွားခဲ့တာပါ။ Actually the international community now has dropped this issue as they try to warm up with the crimes against humanity committed by the dictatorship's troops in Myanmar. The both sides need to sit down and really lay out the plan and ဖပုန်ခိုင်မှာ၄ရက်ကြာပြုလုပ်ခဲ့တဲ့နိုင်ငံတကာကီအမျိုးသားကွန်ဖရင့်မှာ KNU ကဆောင်ရွက်နေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုအမြီးခံငြိမ်းချမ်းရေးမဟုတ်ဘဲထာဝရတည်တံ့ခံရတဲ့ငြိမ်းချမ်းရေးရရှိဖို့အတွက်ပြည်တွင်းနဲ့နိုင်ငံတကာကကီရင်အမျိုးသားတွေကအချက်ဆက်နှက်ချက်ပါလုပ်ငန်းစဉ်တွေကိုချမှတ်ခဲ့တယ်လို့သိရှိရပါတယ်။ For the political prisoners of the KRN, so far we have around 160 members.စစ်မှန်တဲ့ငြိမ်းချမ်းရရှိဖို့ဆိုရင်အမှန်တကယ်ရိုးသားဖို့လိုအပ်ကြောင်းပြောရေးဆိုခွင့်ရှိသူတဦးဖြစ်တဲ့စောကဲနဲ့မိုးကအခုလိုပြောပြခဲ့ပါတယ်။ငြိမ်းချမ်းရေးကိုတိစောက်ချင်စစ်မှန်တဲ့ရိုးသားမှုရှိရမယ်တစ်ချက်ပါ။နောက်အဲရိုးသားမှုပေါ်အခြေခံပြီးအပြန်အလှန်ယုံကြည်မှုတိစောက်။ဥပမာခုပြစ်ခတ်ရစရေးကာလာဒီလိုအချိန်ကာလမျိုးဆိုအချိန်မီးပြန်ကြီးပေါက်နေတယ်။ဒီကေဒီလိုနေသားမျိုးပဲကြည့်လိုက်။တနက်အလက်30 BGF ကတိတ်နေတဲ့ချက်ချင်းဟုတ်လားပြန်ပြီးတော့တနက်ပြန်ပေါက်လာတာဒါမျိုးသို့တူပဲကျင်းမှုနဲ့လာတဲ့တန်းဒါကြောင့်ဒီပြစ်ခတ်ရစရေးကာလအတွင်းမှာတက်တဲ့ဇင်ယာယူတော်တို့စုတော်တို့ချဲ့တော်တို့ကြုံတော်တို့ရိတ်ခါဖို့တော်တို့ဒီလိုအခြေအနေမျိုးတွေမှာလည်းတောင်းတရောက်အမှန်တတိကြီးတော်ထားပြီးလုပ်နေရတဲ့အခြေအနေဒါကြောင့်စစ်မှန်တဲ့ငြိမ်းချမ်းရေးကိုတည်ဆောက်နိုင်ဖို့အတွက်စစ်မှန်ကရိုးသားပြပါကျွန်တော်တို့လည်းရင်ထဲကိုဝင်ကြည့်ပါကျွန်တော်တို့လည်းသူတို့ရဲ့ရင်ထဲကိုဝင်ကြည့်ပါနိုင်ငံတကာကီရင်မျိုးသားကွန်ဖရင့်ကချမှတ်ခဲ့တဲ့လုပ်ငန်းစဉ်တွေထဲမှာ KNU နဲ့မြန်မာအစိုးရတို့ကြားအပြစ်ခတ်ရစဲရေးနဲ့ငြိမ်းချမ်းရေးဆွေးနွေးတဲ့အဆင့်တွေမှာပြည်ရင်းပြည်ပမှာရှိတဲ့ကီရင်အဖွဲ့အစည်းတွေကဝိုင်းဝန်းပတ်မှုသွားမဲ့အစီအစဉ်တည်ရပါတယ်လို့လည်းသိရှိရပါတယ်ခင်ဗျာ Governments in the peace talk to recognize